แกยกีบังดูยิมีเนลิซะค่ะแต่ยาชุ่มแม่ปวามยาไล่ได้อาคามามีมีดูยิขันดากะนี่บีปอปะลาเดปรมัตถะตะบ้อดีโกยกีต้ายหลูหลูตีลาบาเลยเมจนเนี่ยเพยกีเมียวมีตาซูหลูตะบ้อทาบีเมได้อาคามายกีเมียผีเป้สิจินมาเดดามาจนเราเปียวๆชวนๆเล่นเพ็ดตัวออกมาอเปยเป้ตียาสุดากูกูปั่นมันมันติมาปั่นมันมันติได้หามิวไม่เพียอย่าเลออแกยกีโดยินิสเนจานะสวาเพอ้าทุ่งไล่ได้อาคามามีมีขันดาเรกะนี่บี ทงเนจีเนตั้งแต่ตีเนปูเดเอเดจัดแต่อยู่เดลุกแต่ยิงเดสุดาเรอารมณ์ปอลาอุลาขมยาลูตั้งลูลูปอบาเรมาปอบูสุดเดลูเดียวมันไม่ใช่บ่าวเอ็ดลูปอลาเนี่ยขามาแต่ยังไม่ชุ่มมาตัดเดเชนงมาจ่ารอมาสุดาปาเรเนียญอบจ่าเรเชิดเอาลูติงบ้าลูยิมพ้าลูมิญนาลูปาเรปีโดทงเดลูปูเดลูจัดเดลูลุกแต่ลูปาบาเรเอ็ดลูมิวมันนี่ตมยาดี อเปย์ก็ปีมันลบบาบูเดไม่สาดทิฐิมัตตาชิปีเดเดแต่เจ้ามโนกรณียกิโดดีเอดีไม่สาดทิฐิดีกูเปปีโดพยาชินปัญญาดอมุเกเรไดพยาชินโคตมุกเรไดเวทนาโลยกิโดไล่มั่นไล่บาเด
เอลุมาไล่เดะคามาจีอาอองดิเบกะณีบิโดตะละบิเดะทงนาจิกะแลปูเตละไอ้ดิเฉิมมาโยคีโดวาเวทนาจ้างลาเดะลุหมับเปยะบาเดะดิเบกะปูลาเดะเวทนาปูลาบิเวทนาจ้างลาบิฮ้อจะลาเดะยินพัดเดะตะดุ้ยดิอยู่จะลาเดะเวทนาจ้างลาบิลุลาเดะยั้นขาลาเดะวาโยดิกังโนเวทนาจ้างลาบิဒီလိုပါပဲမြင်နေကြတဲ့နန်းနဲ့အရသာရှိတယ်ထိတယ်သိတယ်ဆိုတာလေလေဝေဒနာဝေဒနာဆိုပြီးတော့တဖြည်းဖြည်းနဲ့ကြမ်းလာတဲ့အခါမှာယောဂီအလုံးတို့ဒီမိမိစတင်ဖြစ်ပေါ်ရာကနေပြီးတတိပြုရာကနေပြီးတဖြည်းဖြည်းကြမ်းလာတော့ကိုလူတိုင်းမသိဘူးလားဗျာအဲ့ဒါလို့ကြမ်းလာတာဟာကိုကလောက်တာလားသူကသူဖြစ်တာလားသူ့မှာသာသူဖြစ်တာဗျာတဖက်ကရှူပေးနေတာကတော့ကိုလောက်တာသမထယောဂီတို့ရေအဲ့ဒါပြပြသာသာသိဖို့လိုပါတယ်တဖက်ကရှူနေတာသည်သမထဒါပေမဲ့ဒီသမထကဘာဖြစ်လို့လိုက်ပေးရလဲဆိုတော့အာယုံကိုစုစည်းဖို့ရယ်ပြီးတော့ဒီဖက်ကပေါ်ပြလာတဲ့ခန္ဓာရဲ့သဘောတွေကိုသိအောင်လိုက်ကြည့်ဖို့အတွက်ဒီဖက်ကနေအကူလုတ်ပေးထားတာပြီးတော့ဒီဝေဒနာကကြမ်းလာလို့ရှိရင်လူတိုင်းလူလိုမခံကျင်ကြဘူးကြမ်းလာတာပေါ်လာရင်ဘယ်သူမှဆိုဖြုတ်ပစ်ချင်တယ်အခုကတော့ဖရာသားတော်သမီးတော်ကြီးတွေမို့လို့မဖြုတ်ပဲနဲ့သိခံပြီးလိုက်တာတယ်အဲ့လိုလိုက်ချင်းအဖြစ်ဒီဝေဒနာကြမ်းလာရင်အရှူလေးတင်ပေးလိုက်ရခါမှာဝေဒနာကယောဂါရှူနာကဆေးယောဂါများလာရင်ဆေးကိုများများတိုက်တယ်အဲ့ဒီလိုမျိုးယောဂါနဲ့ဆေးကိုချိန်ပြီးပြချင်းအဖြစ်ယောဂီတို့ရဲ့ခံစားနေရတဲ့ဒုက္ခဝေဒနာကြီးအပေါ်မှာလိုက်ပြီးဖဲကြီးခံပြီးလိုက်တတ်လာပါတယ်ဗျာဒါကြောင့်မလို့ဒီဘက်ကအရှူကိုတင်ပေးတာကသမထဝိပဿနာမဟုတ်ပါဒီဘက်ကသူကိစ္စကိုသူလုံနေတာကိုလိုက်ရှုတာကဝိပဿနာပြန်ကြည့်မယ်နော်ယောဂီတို့ရေအရင်ရေးကြည့်ပါလေဒီဘက်ကရှူနေတာကကိုယ့်ဘာသာကိုလှုပ်ပြီးရှူတာမဟုတ်ဘူးလားဗျာအဲ့ဒါကိုရှူတယ်လို့ခေါ်တယ်အဲ့ဒါသည်သမထသမတိဒီဘက်ကသူ့သဘောနဲ့သူပေါ်သွားတယ်ကိုယ့်သဘောတစ်ခုမှမပါဘူးအဲ့ဒီလိုသူ့သဘောနဲ့သူဖြစ်ပေါ်နေတာကိုလိုက်ပြီးရှုမှတ်တာကိုဝိပဿနာရှူတာနဲ့ရှူတာမတူဘူးခင်ဗျာရှူတာကသမတိရှူတာကဉာဏ်ရှူတာကသမထရှူတာကဝိပဿနာကဲအဲ့ဒီအောက်မှာရှူနဲ့ရှုကိုပိုင်းခြားသိပြီးရင်ဒီဘက်ကဖြစ်စဉ်တစ်ခုပေါ်ပေါက်နေတယ်အစဆိုတာရှိနေတယ်ဝေဒနာဟာပြီးတော့ကြမ်းတက်လာရကနေပြီးအပြင်းထန်ဆုံးကိုတက်တယ်ဗျာတချို့ယောဂီတွေဆိုရင်မျက်နှာကိုရှုံမဲ့ပြီးကိုလိုက်ရတယ်အဲ့ဒါဘာကြောင့်လဲဝမ်းသာလို့လားမသိပါဘူးဝမ်းသာတဲ့စိုင်းများလားလို့ရှုံမဲ့ပြီးချရတာအမလေးစိတ်ပလီစီလိုက်မယ်ကွာဆိုလိုက်တာအဲဒါသည်အနေကြက်တယ်လို့ခေါ်တယ်အနေကြက်ရင်အသေးချောင်းတယ်သေခါနီးကြမကြောက်တော့ဘူးအရိယာပုဂ္ဂိုလ်ရဲ့စိတ်ကဒါပဲကဲဒါကြောင့်မလို့လိုက်ရင်လိုက်ရင်အရန်ကြံပြီးနောက်ဆုံးကြတော့မခံမရနိုင်အောင်ဖြစ်တယ်ဖြစ်ပြီးတဲ့အခါမှာနေပါအောင်လို့တားလို့ရသလားသူ့သဘောသူဆောင်ပြီးတော့ပြန်ပြီးကြာလာတယ်ဗျာအဲ့ဒါဘာလို့ဖန်တီးလာတယ်ဒါဓမ္မသဘောသူ့သဘောဓမ္မဆိုတာဒါပဲသူ့ကိစ္စသူလောက်သွားတာကျွန်တော်တို့ကိုယ်ကနေဖန်တီးတာခုမှမပါဘူးဒီထဲမှာကဲအဲ့ဒီအချိန်မှာသူကသူပြန်ပြီးကြလာတယ်အဲ့ဒီအချိန်မှာအာနာပါနဇံကလေးရှူနေတာလေးတော့မလုပ်ပေးရတယ်ရှော့ပေးရတယ်ဝေဒနာတရားအရှုတရားဝေဒနာ30ရှု30ဝေဒနာတရားအရှုတရားဒီလိုနဲ့လိုက်ရင်အဖြစ်နောက်ဆုံးကြတော့ဘာဖြစ်သွားလဲဆုံးသွားတယ်ဝေဒနာတစ်လုံးသည်အစရှိတယ်အလယ်ရှိတယ်အဆုံးရှိတယ်အစအလေအဆုံးဒီသုံးမျိုးကိုမတွေ့ဘူးလားဆိုရင်မတွေ့ဘူးလားဗျာတွေ့တယ်လူတိုင်းတွေ့တယ်ဘာကြောက်လဲစောင်းမှကြည့်နေတာမဟုတ်ဘူးကိုယ်ခန္ဓာကိုကိုယ်ဉာဏ်နဲ့ကြည့်တာကြည့်ဒီဝေဒနာတစ်လုံးသည်အစရှိတယ်ပြီးရင်အကျန်းဆုံးအလေတက်တယ်ပြီးရင်ပြန်ကြာတယ်ကြာပြီးရင်ဆုံးသွားတော့သုခဝေဒနာပြောင်းသွားပေါ့ပါသွားတယ်အခုယောဂီတို့ပေါ့ပါသွားလို့သာလုံနိုင်ကြိုင်နေတာဒီကြောင့်မလို့အစပြီးအလေပြီးအဆုံးကဲဆုံးသွားတဲ့ဟာကိုဖြစ်ပြီးတီတီပြီးပြစ်အပြစ်လို့လဲခေါ်တယ်ပါဠိလိုပြောရင်ဥပ္ပ